လော့စ်အိန်ဂျလီမှာရှိတဲ့လေငွေတစ်ခုမှာဖြစ်ပါတယ်။ဂျန်နီနဲ့ဖော်ဒိုဟာသူ့ရဲ့နောက်ထပ်ခီးစဉ်တစ်ခုအတွက်အသင့်ဖြစ်နေကြပါပြီ။ကပ်တိန်ဖော်ရက်စ်နဲ့အကူလေယာဉ်မှူးဝီလ်ဆင်တို့ကလည်းတင်ညာမှာတော့မှုန်တိုင်းကြောင့်ခီးတယ်တွေတိတ်ရှိမရှိတာကိုဆွေးနွေးနေကြပါတယ်။ဝီလ်ဆင်ကတော့နေသိမ့်မကောင်းတာမလို့ဆေးကြိုတောက်ထားရပြီးခီးစဉ်ကိုပြန်တန်းရမှာပါ။အဲဒီနောက်မှာတော့ခီးတယ်တွေဝင်လာကြတာပေါ့။ဆယ်ကျော်တလေးဂျော့ဖ်ကတော့အမြဲတမ်းလိုလိုတယောက်တည်းလေယာဉ်စီးတက်လေးရှိပြီးအမွန်တင်ပြောဆိုတာတွေကိုမနစ်သက်သူတယောက်ပါ။ဘန်ကတော့သူ့ရဲ့ယောက်ျားဒေါက်တာကင်စတန်နဲ့ခီးလိုက်ပါမှာဖြစ်ပါတယ်။စစ်တပ်ကတူနာပြူရှီလာကလေရင်ပြန်စီရင်ပြင်းလာချိန်မှာတော့လူစီဆိုတဲ့အမျိုးသမီးကြီးတူဟာသူ့ရဲ့ကြောင်းနဲ့အလုရှုံနေခဲ့ပါတယ်။နိုင်ရန်နဲ့ဆူဇန်ဆိုတဲ့ဇုံတွဲကတော့ညစ်ပါတာတွေကိုကြောက်တဲ့ယောဂါကိုခံစားရတာကြောင့်ထိုင်ကုန်မှမထိုင်ခင်တစ်ရှူးတွေနဲ့အပြင်းပြင်းတုံနေပါတယ်။တေချာတန်ရှင်းပြီးသွားမှထိုင်ပါတယ်။ဟာဗော့စ်နဲ့နီကာကတော့အင်္ဂလိပ်လိုကောင်းကောင်းမပြောတတ်ပေမဲ့လည်းနိုင်ငံသားတွေနဲ့တွေ့ဆုံရမှာကိုစိတ်လှုပ်ရှားနေပါတယ်။ဟင်ရီကတော့သူ့ရဲ့ဟမ်စတာကောင်လေးတွေထည့်ထားတဲ့လှောင်ရည်ကိုအပေါ်ထဲမှာထည့်ဖို့ကြိုးစားနေပြီးရပ်ကတော့လာပြီးကူညီပြီးထည့်ပေးပါရယ်။ဒါပေမဲ့လည်းမဆန်တာကြောင့်ပစ္စည်းတွေထားတဲ့နေရာမှာသွားထားဖို့ဟင်ရီကိုအကြံပေးလိုက်ပါရယ်။တစ်ဖက်ကစီးပွားရေးလုပ်ငန်းရှင်ပရီစတန်ကတော့နာရီချီချောင်းနေဆိုးနေခဲ့ပြီးလင်းမြန်ကြီးဟာလည်းစတင်ထွက်ခွာလာပြီးပဲဖြစ်ပါရယ်။နိုင်ရန်ကလင်းသွားတာတောင်မှပဲဖုန်းဆက်ပြီးပြောတာကြောင့်ဂျင်နီနဲ့ဟင်ရီကလာပြီးတာပါရယ်။ဖုန်းချဖို့ညှင်းဆန်တာကြောင့်ဟင်ရီနဲ့နိုင်ရန်တို့စကားများပြီးဒေါသတွေပို့ထွက်လာကြတာပေါ့။အဲဒီနောက်တော့ဟင်ရီဟာလည်းသူ့ရဲ့ PhD ဖွဲ့အကြောင်းပြောလာရင်ဂျင်နီကိုစကြောင်ပါတော့လေ။ဟင်ရီဟာတရင်မှာလာနေတဲ့ပြန်ပွားနေတဲ့ကူးစက်ယောဂအကြောင်းစက်ကြည့်နေခဲ့ပြီး rap နေမကောင်းသလိုခံစားရတာလို့ရေတွေတောင်းမိတော့ပါရယ်။သူ့ရဲ့လက်တဝိုက်မှာလည်းအနာရီပေါ်လာပါပြီ။ဂျင်နီက rap ကိုထိုင်ဆောင်နေခဲ့ပြီးသူ့နေရာမဟုတ်ဘဲတခြားနေရာမှာသွားထိုင်တာကိုတွေ့ခဲ့ပါရယ်။အနာကိုသွားပြီးတရင်မေးတဲ့အခါမှာတော့သူ့အပေါ်ကို rap ကအန့်ချပါရယ်။ rap ရဲ့ပုံစံဟာလည်းမဟန်တာကြောင့်လူအပ်တဲ့ကျမကြီးစောင့်ရှောက်မှုတွေပေးရပြန်ပါရယ်။အဲ့ဒီအချိန်မှာတော့ကြောင်ဟာရပ်ပြဲအမ်ဘတ်တီကိုစားနေခဲ့ပြီးဒါကလည်းဘယ်သူမှမတွေ့ကြပါဘူး။ချီနီပလိုဟာဂျမ်မီပေါ်မှာအမ်ဘတ်တီနဲ့ဝစ်ဆုံနေပေါ်မှာပေးတဲ့အမ်ဘတ်တီကိုရှင်းဖို့စီစဉ်နေတော့မှပဲရပ်ကရုတ်တရက်ထလာခဲ့ပြီးလူတွေကိုတွန်းထိုးပါတော့တယ်။လေမှုအခန်းကိုလည်းဒရက်ဆက်ရိုက်နေခဲ့ပြီးလေရင်ဆင်းတက်ဖို့တောက်လျှောက်အော်ပြောနေတာပါ။ဝေစင်ကလေမှုအခန်းကိုလော်ချလိုက်ပြီးကပ်တိန်ဖော်ရက်စ်ကတော့အခုလက်ရှိအခြေအနေကိုထိမ့်သိမ့်ဖို့နောက်ကခီးတယ်ရစီစပီကာကတစ်ဆင့်လှမ်းပြီးပြောလိုက်ပါတယ်။ဒါကြောင့်မလို့ပဲ rap ကို henry နဲ့ job တို့ကထိမ့်မှုစူးစမ်းခဲ့ပါတယ်။ဒါပေမဲ့လည်း rap ကတမ်းမှန်လူတယောက်ထက်အားရပူရှိနေတာကြောင့်ဘလို့မှထိမ့်မရခဲ့ပါဘူး။ဒါပေမဲ့လူတွေစူပါမီ rap ကို plastic တက်တွေနဲ့ချုပ်လိုက်တဲ့အခါမှာတော့ရားသွားခဲ့ပါတယ်။ forest ကလည်းလေရင်ကိုအရေးပေါ်ဆင်းတက်တော့မယ်လို့ပြောခဲ့ပြီးလေရင်ကလည်းအဲ့ဒီအချိန်အရန်ကိုတုံခါလာခဲ့ပါပြီ။ bowler ကခီးတဲ့တွေဘလို့အနေထားနေရမယ်ဆိုတာကိုပြောနေခဲ့ပြီး rap ကိုလည်းခုံမှာကပတ်ပတ်ထားပေးလိုက်ပါတယ်။ rap ကမျက်လုံးတွေနဲ့နှီးပြီးနိုးလာခဲ့ပြီး bowler ရဲ့နှာခေါင်ကိုကိုက်စားပလိုက်ပါတယ်။အဲ့ဒီအချိန်မှာပဲလူတွေက rap ကိုထတ်ချုပ်ပြီးရေချိုးကန်းထဲမှာလော့ချထားလိုက်ပါတယ်။ Sheila ကပေါ်လာရဲ့တန်ရာကိုစီးကူပေးနေပြီးပတ်တီတွေစီးပေးခဲ့တာပေါ့။ဒါပေမဲ့လည်းတန်ရာကနေသူတွေအဆက်မပြတ်ထွက်တာကြောင့်အရေးပေါ်အခြေအနေဖြစ်နေခဲ့ပါပြီ။လေရင်ကလည်းလေရင်ကွင်းကိုရောက်သွားပြီးမှလည်းလေရင်ကွင်းဘက်ကစစ်ဆေးစရာရှိလို့ကြံ့ကြာနေခဲ့ပါတယ်။ဒါပေမဲ့လည်းကြုံတဲ့ gate တစ်ခုကို Forest ကမောင်းသွားလိုက်ပြီးလက်ထောက်ဝေစင်းတဲ့အတူတူ rap ရှိတဲ့ရေချိုးကန်းတကကိုထိမ့်ပြီးပိတ်ထားခဲ့ပါတယ်။ဘန်တို့ဇနီးမောင်ကန်းတန်းကလွယ်လို့ကြံတဲ့သူတွေအကုန်လုံးလေရင်ဘက်ကဆင်းသွားကြပါပြီ။ကင်စတန်ကိုပြောင်းရွှေ့ဖို့အတွက်လည်းအကူအညီလိုအပ်နေပါပြီ။လေးစိတ်က add ဆိုတဲ့အမျိုးသားဟာခီးတဲ့တွေကိုတကားစီခေါ်သွားခဲ့ပါရယ်။ဒါပေမဲ့လည်းတကားကပိတ်ထားတာကြောင့်လေရင်ကွင်းဘက်ရဲ့အောက်ဘက်တနေရာကလေရင်ကွင်းထဲကိုဝင်ဖို့အပေါက်လိုက်ရှာပေးပါရယ်။ဒါပေမဲ့လည်းအပေါက်တွေအားလုံးကပိတ်ထားတာကိုတွေ့ခဲ့ရတာပေါ့။ power line တွေစစ်ဆေးကြည့်တဲ့အခါမှာလည်းအကုန်လုံးအလုံးနေတာကိုတွေ့ရပြီး CCTV တွေကနေသူတို့လုပ်သမျှကိုစောင့်ကြည့်နေတာပါ။အပြင်ဘက်မှာလည်းရဲကားတွေစေယုံကားတွေရောက်နေပြီဖြစ်ပြီးအပြင်ကပြန်ပြောနေတာကတော့သူတို့ဟာအချိန်တစ်ခုအထိဒီထဲမှာစောင့်ကြည့်ခံနေရမှာပဲဖြစ်ပါရယ်။ခီးတဲ့တွေဟာလည်းသူတို့မိသားစုတွေစီကိုအခုဖြစ်ပျက်တဲ့အရာတွေကိုဖုံးဆက်အကြောင်းကြားပြီးလေရင်လိုင်းရဲ့တာဝန်ရှိတဲ့ဂျင်းတွေကိုခီးတဲ့တွေကဝိုင်းမီစော့ကတကြတာပေါ့။ရှီလာကလည်းသူ့မှာရှိတဲ့စေးပစ္စည်းတချို့နဲ့ပေါ်လာတဲ့ဒဏ်ရာကိုနိုင်အနေငယ်ဆက်ထိန်ပေးထားလို့ရတယ်လို့ပြောလာပါရယ်။စေးအိတ်ကလေရင်ပေါ်မှာလည်းအထုပ်ထဲမှာရှိတာပါ။စေးအိတ်ကိုတွားကြည့်ကြတဲ့အချိန်မှာပဲမီးပြတ်သွားခဲ့ပြီးလေရင်မှု200ကိုလည်းမတွေ့ရတော့ပါဘူး။အဲ့ဒီအချိန်ရေချိုးကန်းကကိုဖိန်ကြည့်တဲ့အခါမှာတော့ရက်ကမတွေ့ရတော့ပဲတခန့်လုံးသွေးတွေကိုသာတွေ့ခဲ့ရပါရယ်။laptop ပြန်လာယူတဲ့ priestan ကလည်း kimstan ကိုတိုက်မိသွားခဲ့တာပေါ့ kimstan ရဲ့ main mouth bag ကလည်းမရှိတော့ပဲသူတယောက်ထဲကျန်ခဲ့တာပါအဲ့ဒီအချိန်မှာ at ကအထုပ်တွေထားတဲ့အခန်းတွေကိုဝင်သွားခဲ့ပြီး shila ရဲ့စိတ်အိတ်ကိုရှာလာခဲ့ပါတယ် nairan ကတော့သူ့ရဲ့အိတ်ထဲမှာပါလာတဲ့တနက်ကိုထုတ်ပြီးအသည့်အနေထားပြင်ဆင်လိုက်ပါတယ်အဲ့ဒီအချိန်မှာတော့ at ရဲ့ခြေတော်အောက်ကနေကြွက်တကောင်ဖြတ်ပြေးသွားတာကြောင့်လမ်းသွားပြီး henry ကတော့ဒါဟာကြွက်မဟုတ်ပဲသူ့ရဲ့ hamster ဖြစ်မယ်လို့ပြောလာခဲ့ပါတယ်ဘာလို့လဲဆိုတော့သူ့ရဲ့ hamster လောင်ကြိုက်ကပွင့်နေခဲ့ပြီးအထဲမှာလည်းအကောင်မရှိတော့လို့ပါ ဂျီနီကခီးတဲ့ထိုင်ကုန်တွေပဲလာတဲ့ခါမှာတော့သွေးတွေပေးနေတဲ့ priestan ရဲ့ laptop ကိုကျမ်းမြင်မှာတွေ့လိုက်ရပါတယ်ဝေစင်ကလည်းသွေးတွေပေးကြံနေပြီးတလိမ့်ဆန်တွေလိုရှောက်သွားနေတာကိုကြောက်မဖွယ်ရတွေ့ရပြန်ပါတယ်အဲ့ဒီအချိန်မှာတော့ forest ကိုလည်းကြောက်စရာပုံစံနဲ့တွေ့ရပြီးဂျီနီကိုတိုက်ခိုက်ဖို့ကြိုးစားခဲ့ပါတယ်အဲ့ဒီအချိန်နိုင်ရန်ကတနန်နဲ့ Force Rock ကိုပြစ်လိုက်တော့မှငြိမ်းချသွားခဲ့တာပါ Gibson ကလည်းဝီချက်မရှိပဲလဲကြတာကိုတွေ့ရပြီး Priestan ကတော့လေဘင်းအနောက်ဘက်မှာအကိုက်ခံထားတာကိုတွေ့ခဲ့ရပါတယ်အနားမှာလည်း Butt ရှိနေပြီးအစားကသူ့တို့ကိုအကူအညီတောင်းနေတာပါပြီးမှတိုက်ခိုက်ဖို့လုပ်တာကြောင့်လူတွေအားလုံးကလည်းထွက်ပြေးပြီးတကားကိုပိတ်ပစ်လိုက်ရပါတယ်ဂ
ဂျင်းနီကလည်းစေးအိတ်ကိုပြန်ယူသွားခဲ့ပြီးရှီလာကပေါ်လာကိုစေးထည့်ပြီးကုသပေးပါရယ်ဘတ်မထွက်လာအောင်အက်နဲ့ဟင်နရီကလည်းတားဆီးပေးနေတာပေါ့ကျမ်းမြေပေါ်မှာသွေးဆက်တွေတွေ့ရတာကြောင့်ဘဲကလာတယ်လေဆိုတာသိရအောင်လုပ်ကြမယ်အားလုံးမစိုးရင်ပဲတိတ်တိတ်လေးနေပေးကြပါခေါင်းဆောင်ကတေးသွားပြီလို့ဂျင်းနီကလူတွေအားလုံးကိုအော်ပြောခဲ့ပါရယ်ဘရစ်တန်ကလည်းမျက်လုံးနဲ့နေတဲ့ကြွက်တကောင်ကိုတွေ့ခဲ့ပြီးကိုက်ဖို့လုပ်ခဲ့ပါရယ်ဒါပေမဲ့လူတွေကအချိန်မီတာပြီးကြွက်ကိုပုံတစ်ခုတည်းဖမ်းနိုင်ခဲ့တာပေါ့ကူးဆက်ဖို့တေးကြနေတဲ့ဂျော့ပ်နဲ့ပေါ်လာတို့ကိုတိတ္တာတစ်ခုတည်းထည့်ပြီးအားလုံးကလည်းသဘောတူကြတာပေါ့ကြွက်ရဲ့ခြေထောက်မှာစာပါတဲ့အတွက်ဒါဆန်သက်တခွဲခန့်ကနေလွတ်လာတဲ့ကြွက်တကောင်ဖြစ်မယ်လို့ဆိုပါရယ်ကျော့ကလည်းအဲ့ဒီကျော့ကဟင်နရီယူလာတာလားသူပြောတာကဟန်စတာမဟုတ်ပဲကျွတ်ဖြစ်လောက်တယ်အမီးရှေကြီးလောင်ချိန်တွေကထွက်လာတာကိုသူမြင်မှုတယ်လို့ပြောလိုက်ပါရယ်ဂျေနီကလည်းဟင်နရီကိုတသက်ခေါ်သွားခဲ့ပြီးဒီအကြောင်းတွေကိုအေးစေမိခဲ့တာပေါ့အဲ့ဒီအချိန်ဟင်နရီကတော့ကျော့ဟာသူယူလာတာမဟုတ်တဲ့အကြောင်းကြိမ်းပြောခဲ့ပါရယ်တကယ်လို့စမ်းသက်တဲ့ကျွတ်ဆိုရင်တော့လေရင်ကအထုပ်စစ်စေးတဲ့နေရာကိုကျော့လာမှာမဟုတ်ဘူးဆိုပြီးလည်းထောက်ပြခဲ့ပါရယ်သူတို့နှစ်ယောက်နှွေးထွေစွာဖန်နေတော့မှပဲရပ်ကကြောက်စရံပုံစံနဲ့ရောက်ရှိလာခဲ့ပြန်ပါရယ်လူတွေကလည်း rap ကိုဝိုင်းဖမ်းလိုက်ကြပြီးအက်ကာသူရဲ့ဆက်သွယ်ရေးဆက်ကနေကူးဆက်ရောဂါထိန်းချုပ်တဲ့ CDC ဟာဒီနေရာကိုရောက်လာပြီဖြစ်တဲ့အကြောင်းအကြောင်းချလာတာပေါ့ဝစ်စုံအပြည့်စုံဝစ်ထားတဲ့အထူးတပ်ဖွဲ့လေးယောက်ဟာလည်းတနတ်တွေနဲ့ချိန်ပြီးကြွက်ကိုအိတ်ထဲထည့်သွားခဲ့ပါပြီ Nairan ရဲ့တနတ်ကိုလည်းတင်လိုက်ပြီးဒဏ်ရာရနေသူတွေကိုစေးတမျိုးထိုးပေးလိုက်ပါတယ်ဒီလူတွေကအကုန်လုံးစေးထိုးရမှာဖြစ်တာကြောင့်ဘသူရင်ထိုးမလဲလို့ညှင်းဆန်နေကြတော့မှပဲ Lucy ကသူရင်ထိုးမယ်လို့ပြောလာပါတယ်အခုလိုမျိုးသူထိုးကန်နေလေးမှာပဲသူရဲ့ကြောင်ကလဲပင်ကိုကပ်ပြီးထွက်ပြေးသွားခဲ့တာပေါ့ရဲကလည်းလူစီကိုပြစ်တက်လိုက်အချိန်မှာပဲကင်စတန်ကဇွန်ဘီလိုဖြစ်သွားပြီးအန်ဒီရဲ့ပြေးဖို့ပြင်းဝင်လာခဲ့ပါပြီတခြားရဲတစ်ယောက်ကလည်းကင်စတန်ကိုပြစ်တက်လိုက်ပြီးအပြင်ကိုထွက်ခဲ့တာပေါ့ဒါပေမဲ့အပြင်ကရဲတွေကထွက်လာတဲ့ရဲတွေကိုပြစ်လိုက်ပြီးခြေတောက်တွေကိုတစ်ချက်မှန်သွားတဲ့ရဲကအထက်ကလူတွေကိုကဲလိုက်ကြပါတယ်အဲ့ဒီနောက်အပြင်ဘက်ထွက်ပြေးပြီးကူးဆက်ခံထားတဲ့ဇွန်ဘီတွေဟာသူတို့စီကိုလာနေတဲ့အတန်တမျိုးကိုကျလိုက်ရပါတယ်အနာကကွန်နေနာလုံးတစ်ခုတည်းကိုသူတို့တွေပြေးပုံကြပြီးကူးဆက်ခံထားပြီးဖြစ်တဲ့နိုင်ရန်ကိုလည်းစူဇန်ကထားခဲ့ရပါတယ်။နိုင်ရန်ကပဇိုက်တဝိုင်းမှာဇွန်ဘီလိုမျိုးကူးဆက်ပြီးကူးပြောင်းစာပြုလာပါပြီ။ကွန်နေနာထဲမှာတော့ထိုးစေးတွေကိုစစ်ကြည့်တဲ့အခါမှာတော့မတူညီတဲ့အယောင်တွေရှိတာကိုရှီလာတယောက်သိခဲ့ရပါတယ်။ဒီတော့ဒါအစီတင်ကြလောက်တာမဟုတ်ပဲဟင်နရီကတနက်နေ့ရဲကိုချိန်ပြီး CDC အကြောင်းတိတိလောက်ပြောပြဖို့တွန်းအားပေးခဲ့ပြန်ပါတယ်။ဒီတော့ရဲဟာလေသူဟာ CDC မဟုတ်ပဲနိုင်ငံခြားသားတွေရဲ့ဇီဝဘေးဒအချက်အလက်တွေကိုထိန်းချုပ်တာကိုတာဝန်ယူရတဲ့ရဲဖြစ်တဲ့အကြောင်းပြန်ပြောခဲ့တာပေါ့သူတိတိလောက်ကတော့လူတွေတန်ရရရင်အမြန်ဆုံးပျောက်ကင်းပြီးအနာကျက်စေနိုင်မှုအတွက်စမ်းသပ်တီထွင်ခဲ့ပေမဲ့လေအဲ့ဒီဇီဟာတလွဲပြပြီး virus တမျိုးပေါ်ထွက်လာတာပါဒီစမ်းသပ်မှုတွေကအစွန်ရောက်ဘာသာရေးအဖွဲ့ကနေဥဆောင်နေတာပါဒီတော့အဲ့ဒီ virus ကိုစမ်းသပ်ခံတဲ့ကကြွက်တကောင်လွတ်သွားရကနေပြန်နှံ့ကူးစက်ကုန်တယ်လို့ပြောခဲ့ပါတယ်အဲ့ဒီအချိန်မှာပဲကိုနေနာအပေါ်ကအပေါက်ကနေဝီလ်စင်ကအက်ဒီရဲ့လက်ကိုလှမ်းပြီးဆွဲလိုက်ပါတယ်ဟင်နရီကလည်းတနက်နဲ့ပြစ်ခဲ့ပြီးမဲ့တနက်ကတော့ကြီးစံတထောင်မှမရှိလို့အခက်တွေ့ရတာပေါ့ကိုနေနာကိုထိန်ချုပ်တဲ့ကလပ်ကိုနှိပ်တဲ့အခါမှာတော့ဝီလ်စင်ကတန်တန်းနဲ့ညီပြီးမှသာတည်သွားခဲ့တာပါကိုနေနာကလည်းထွက်ပြေးလာတဲ့အခါမှာတော့ဟင်နရီပြောင်းနေတဲ့အကြောင်းသိလိုက်ရပါတယ်ဟင်နရီကလည်းအိတ်ထဲမှာပါလာတဲ့နောက်ထပ်တနက်ကိုသွားယူတာဖြစ်ပြီးဇွန်ဘီအဖြစ်ပြောင်းလဲနေပြီဖြစ်တဲ့ပေါ်လာကိုဂျင်နီနဲ့တွေ့လိုက်ရပါတယ်သူတငယ်ချင်းမဟုတ်တော့ဘူးဆိုတာလက်ခံလိုက်ပြီးအမြင့်ကနေတွန်းချပြီးပေါ်လာကိုတတ်ပြစ်လိုက်တာပေါ့အဲ့ဒီနောက်တော့လေရင်ခွေးမြေပုံကိုတွေ့ခဲ့ပြီးသူတို့ထွက်ပြေးလို့ရမယ်ရေနှုတ်မြောင်းတိရှိရာကိုရှာခဲ့ပါတယ်ကျော့ကဟင်နရီရဲ့လွယ်ကိုခိုးလာခဲ့ပြီးအထဲမှာတော့တခွဲကနဲ့ဆန်နေစာရဲစာတန်တွေကိုတွေ့ခဲ့ရပါတယ်။အဲ့ဒီအချိန်မှာတော့ဇွန်ဘီဖြစ်နေတဲ့နိုင်ရန်နဲ့ဆူဇန်တို့ဟာလာတိုက်ခဲ့ခဲ့ပြီးဟင်နရီကလည်းတနက်နေ့ဖြစ်ကတားဆီးခဲ့ရတာပေါ့။ဒါပေမဲ့လည်းဟင်နရီကအကိုက်ခံလိုက်ရပြီးသူ့ရဲ့တစ်တာကိုကျော့ကဖွင့်ကြည့်တဲ့အခါမှာတော့ထိုးစင်းတဲ့အက်တီကိုတွေ့ခဲ့ရပါတယ်။အဲ့ဒီတော့မှဟင်နရီဟာကြွက်တွေကိုသူ့ယူလာခဲ့တာဆိုပြီးဝန်ခံခဲ့ပါတယ်။သူဟာဘာသာရေးအဖွဲ့တွေကဖြစ်ပြီးသူ့ရဲ့ရည်ရွယ်ချက်ကကဘာပေါ်မှာနေတဲ့လူတွေကိုပျောက်သွားအောင်လုပ်ဖို့ဖြစ်ပါတယ်။ဖြည့်စည်မပေးဘူးဆိုရင်တော့ဂျင်းနီကိုတတ်ပြစ်မယ်လို့ဟင်နရီကချိန်ချောက်လာပါတယ်။ဖြည့်စည်ကိုပေးလိုက်ပြီးဆေးကတန်ရာကသူ့ရဲ့ဖြည့်စည်ရဲ့ရောပြီးမျက်လုံးထဲကိုထိုးရတာပါဟင်နရီကလည်းကျော့ကိုတစားကန်အဖြစ်ခေါ်သွားပြီးတဲ့နောက်မှာတော့ဂျင်းနီနဲ့ရှီလာတို့ကလိုက်ရှာခဲ့ပါတယ်ဇွန်ဘီဖြစ်နေတဲ့ပရီစတန်ကနောက်ကလိုက်လို့ပြေးလာခဲ့ပြီးလူစုတွေကွဲကုန်ကြတာပေါ့ပရီစတန်ကိုတံများတန်းကြီးနဲ့မသိမချင်းရိုက်လိုက်ပြီးပုံစံပြောင်းစားပြုနေတဲ့နေကကိုတွေ့ခဲ့ပြီးထပ်ပြီးထွက်ပြေးရပြန်ပါတယ်အပူချိန်ကိုခံစားနိုင်ပြီးမှောင်နေရင်မြင်ရတဲ့မျက်မှန်ကြီးတက်တိုက်ရှီလာနဲ့ဂျင်းနီကဝင်ပြီးတိုက်ခိုက်ခဲ့ပါတယ်ရှီလာဟာလည်းသူအကိုက်ခံရပြီးဖြစ်တာမလို့တာဝန်ကိုဆက်ထမ်းဖို့ပြောပြီးမျက်မှန်ပေးကထွက်သွားခဲ့တာပေါ့တနေရာကိုသွားပြီးရှီလာဟာအော်ဟစ်လိုက်ပါတယ်တခြားကူးဆက်ခံရသူတွေဟာလည်းရှီလာရဲ့အော်ဟစ်တန်းကြောင့်ရှီလာနားရောက်လာခဲ့ပြီးစားပစ်လိုက်ကြပါတယ်ဂျီနီကအနာမှာဟင်နရီထွက်သွားတဲ့အပေါက်တစ်ခုကိုတွေ့ခဲ့ပြီးထွက်တဲ့အခါမှာတော့လူစီရဲ့တိုက်ခိုက်တာကိုခံရပြန်ပါတယ်ဒါကြောင့်မဲအနာကတန်တုံနဲ့ပြန်ကျွေးလိုက်ပြီးကျမ်းမြေမှာသွေးဆက်တွေကိုမျက်မှန်အကူအညီနဲ့မြင်ခဲ့ရတာပေါ့သွေးဆက်တွေကြားတဲ့နောက်ကိုလိုက်သွားခဲ့ပြီးတယောက်တည်းရှိနေတဲ့ကြော့ကိုတွေးသွားခဲ့ပါတယ်ကြော့ကဖြေစီဟာအလုံးမဖြစ်တဲ့အကြောင်းနဲ့ဟင်နရီလည်းပြောင်းလဲသွားပြီးလို့အသိပေးလာခဲ့တာပေါ့အဲ့ဒီအချိန်ဟင်နရီကရုတ်တရက်ရောက်လာပြီးဂျင်းနီကိုတိုက်ခိုက်ပါတော့တယ်ဒါကြောင့်မဲကြော့ဟာတနက်ကိုကောက်ယူပြီးဟင်နရီကိုပြစ်တက်လိုက်တာပေါ့ဂျင်းနီနဲ့ကြော့တို့ဟာထွက်ပေါက်နားရောက်လာခဲ့ပြီးထွက်ပေါက်နားကမီးလောင်နေတဲ့အရာတွေပြုတ်ချလာခဲ့ပါတယ်ဒါပေမဲ့လေဝင်ပေါက်တစ်ခုကိုတွေ့ခဲ့ပြီးကြော့ကကြောက်နေတာကြောင့်မျက်မှန်ပေးဝက်ကရှေ့ဆုံးကနေတွားခိုင်းခဲ့တာပေါ့လေဝင်ပေါက်ထဲဝင်သွားတဲ့အခါမှာတော့အပြင်ဘက်မှာပောက်ကွဲတံတွေကိုကြားလိုက်ရပါပြီ
အထဲမှာတော့ဂျီနီကအကိုက်ခံထားရတာကြောင့်ဇိုမီပုံစံပြောင်းနေခဲ့ပါပြီ။ထွက်ပေါက်ကတန်တိုင်းတွေခံထားပြီးမှလည်းဂျောရဲ့ခန္ဓာကိုယ်ကထွက်သွားလို့ရခဲ့ပါတယ်။ဇိုမီအဖြစ်ပြောင်းသွားတဲ့ဂျီနီကတော့အထဲမှာကျန်နေပါပြီ။လေရင်ကွင်းရဲ့ချန်ပီယံတနည်းရောက်သွားတာဖြစ်ပြီးလွတ်မြောက်သွားတာကတော့ဂျောတယောက်တည်းမဟုတ်ပါဘူး။လူစီရဲ့ကြောင်ကလည်းထွက်ပေါက်နဲ့ဆန်တာကြောင့်အဲ့ဒီကြောင်ဟာလည်းလွတ်မြောက်သွားတာကိုပြသရင်လည်းဒီဇလန်လေးကအဲ့ဒီနေရာမှာပြီးဆုံးသွားခဲ့ပါတယ်ခင်ဗျာ။